ရဖျားသည်တင်တို့နှင့်တူအစဉ်မြတ်တည်ရှိပါစေသော2020ခုနှစ်တနည်းလုံးနဲ့2021ခုနှစ်တနည်းလုံးမှာကမ္ဘာသူကမ္ဘာသားများအတွက်ဗီဒီပက်ခါများနဲ့အထူးသဖြင့် COVID-19 ကမ္ဘာကာယရောဂါကြောင့်တော်လကောင်းအလွန်ဝမ်းနည်းကြေကွဲပွေရာကြောက်ရွံ့တုန်လှုပ်စရာအခြေအနေများနဲ့ကြုံတွေ့ရင်ဆိုင်နေရတဲ့ကာလများဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့မိတ်ဆွေများအချင်းချင်းမိသားစုများအချင်းချင်းယခင်ကလိုတွေ့ဆုံကြဖို့မိထရာဖို့ဖွဲ့ကြဖို့အတွက်လွန်ခက်ခဲတဲ့အချိန်ကာလလည်းဖြစ်ပါတယ်ဒီလိုအချိန်နေအချိန်ခါမျိုးမှာကျွန်တော်ကျမတို့ခရစ်စမတ်ကိုမြည်တို့မြည်ပုံကျင်းပနိုင်ကြမလဲဒီအကြောင်းအရာများကိုစိတ်မသာညှိတွားခြင်းဝမ်းနည်းကြေကွဲခြင်းများစွာနဲ့အချင်းချင်းဆုတောင်းဆင်ခြင်းသုံးသပ်လိုက်တဲ့အခါမှာဘုရားသခင်ရဲ့ဖွင့်ပြချက်တစ်ခုကိုရရှိလာပါတယ်ဖျားသခင်ရဲ့ပေးတဲ့ message ခုကိုရရှိလာပါတယ်လို့ဒါကတော့ဖိလိပ္ပိဩဝါဒစာအခန်းကြီး4ငယ်4:9မှာပါတဲ့အချက်ဖြစ်ပါတယ်သခင်ဖျား၌အစဉ်မပြတ်ဝမ်းမြောက်ခြင်းရှိကြလောတဖန်ငါဆိုသည်ကားဝမ်းမြောက်ကြလောလူခတ်သိမ်းတို့ရှိ၌တင်တို့ဤဖြည့်ညင်ခြင်းသဘောကိုထင်ရှားစေကြလောဖျားသခင်သည်အနီးပါ၌ရှိတော်မူ၏အဘယ်အမှုကိုများစိုးရင်ခြင်းမရှိဘဲအရာရာ၌ကျေးဇူးတော်ကိုချီးမွမ်းခြင်းနဲ့တကွတင်တို့တောင်းပန်လိုသောအရာတို့ကိုသခင်ဖျားအားကြားလျှောက်ကြလောထိုသို့ပြုလျှင်အဘယ်သူများချမ်းရှိမမီနိုင်သောဖျားသခင်ဤညီတဲ့ချင်းကျေးဇူးတော်သည်ယေရှုခရစ်အားဖြင့်တင်တို့စိတ်နှလုံးကိုစောင့်မလိုက်မည်ဆိုတဲ့အချက်ဖြစ်ပါတယ်ဒါကြီးကဘလို့ကြီးလဲလို့မေးစရာအကြောင်းရှိတယ်ဒီလောက်ခက်ခဲကြက်တဲပြီးတော့စိုးရင်ကြောင်ရွံ့ကြေကွဲနေကြတဲ့အချိန်မှာကျွန်တော်ကျမတို့ဘလို့ဝမ်းမြောက်နိုင်မလဲရိုးရိုးတမန်တော်မှဆုတောင်းလို့မရတော့လောက်အောင်ခက်ခဲတဲ့အချိန်ခါကာလမှာဘယ်အရာကမှမစိုးရင်ပဲအရာရာကိုဘလို့ကျေးဇူးတော်ချီးမွမ်းနိုင်မလဲဒီနေ့ခရစ်စမတ်ကိုဘာမှမစိုးရင်ပဲနဲ့ကျေးဇူးတော်ချီးမွမ်းပြီးတော့ဘလို့ဝမ်းမြောက်ဝမ်းသာဆင်ရင်ကျင်းပနိုင်မလဲဒါဒီမိကွန်ထုတ်เสียရှိပါတယ်ကျွန်တော်ကိုယ်တိုင်နားမလည်နိုင်ခြင်းများစွာနဲ့ဘုရားသခင်ကိုမိကွန်အချိန်ချင်းထုတ်မိပါတယ်ဘယ်လိုပဲမိကွန်ထုတ်ထုတ်ဖျားသခင်စီကလာတဲ့အဖြေကတော့သခင်ဖျား၌ထပ်ပြောပါမယ်သခင်ဖျား၌အစင်မပြတ်ဝမ်းမြောက်ကြပါအဘယ်အမှုကိုမျှမစိုးရင်ပဲအရာရာ၌ကျေးဇူးတော်ကိုချီးမွမ်းကြပါဆိုတဲ့အချက်ပဲဖြစ်ပါတယ်ဒါကဘလို့ဖြစ်နိုင်မလဲချစ်တော်မိတ်ဆွေများဖျားသခင်သားသမီးများတို့ဖျားသခင်မှာမဖြစ်နိုင်တာမရှိပါဘူးနှုတ်ကပတ်တော်ကအစင်မြဲမှန်ကန်ပြီးတော့ကျွန်တော်တို့ရဲ့ခြေရှိမှာမိကွက်တဲ့ဖွယ်ဖြစ်ပါတယ်ဒီနေရာမှာကြုံရုံစိုးရင်စရာဒီမရေရာမတေချာတဲ့အခြေအနေမျိုးမှာနာကျင်ခံစားမှုကြားမှာဆင်းရဲကြက်တဲပြီးတော့မျောလင့်စရာမရှိတော့တဲ့အခြေအနေတစ်ခုမှာဘာကူမှမစိုးရင်ရပဲနဲ့မစိုးရင်တော့ပဲနဲ့ဝမ်းမြောက်ဝမ်းသာစွာခရစ်စမတ်ပွဲတပွဲကိုဆင်ကျင်းပနိုင်တဲ့အကြောင်းကိုတက်တည်ခံလိုပါတယ်ကဘာဦးချမ်းရပျက်စီးဖောက်ပြန်ပြောင်းလဲခြင်းကင်းပြီးတော့ငြိမ်းချမ်းတရားဝတ်ပြောတဲ့ကမ္ဘာလောကကြီးဟာပြောင်းလဲဖောက်ပြန်ပြီးတော့ဒုက္ခဆင်းရဲများဝင်ရောက်လာရခြင်းရဲ့အကြောင်းရင်းများထဲမှာအတ္တလောဘနဲ့တန်တရားကြောင့်ဖြစ်တယ်လို့ဖော်ပြထားပါတယ်ဒီအတ္တလောဘနဲ့တန်တရားကြောင့်ပဲလွန်ခဲ့တဲ့နှစ်ပေါင်း30ကျော်လောက်ချိန်စီကကျွန်တော်ဟာမမျှော်လင့်ပဲနဲ့ကိုမကျူးလွန်ခဲ့တဲ့အပြစ်မှုတစ်ခုအတွက်ထောင်သွင်းအကျဉ်းချခြင်းကိုခံခဲ့ရပါတယ်ဘယ်သူကမှအပြစ်မမြင်ပဲမတင်ပဲနဲ့ဖျားသခင်ရဲ့အလိုတော်လို့သဘောထားပြီးတော့ဆုတောင်းကရင်ဆိုင်ဖြတ်သန်းခဲ့ပါတယ်။ထောင်ထဲမှာနေခဲ့ရတဲ့ဆင်းရဲဒုက္ခကိုတော့နေခဲ့ဘူးသူတွေသိမှာပါ။မနေဘူးသူတွေကတော့ဖတ်ဖူးကြားဘူးတာပဲရှိပါလိမ့်မယ်။တကယ်ဒုက္ခအစစ်မှန်နာကျင်မှုအစစ်မှန်ကိုတော့ဖြတ်သန်းဘူးတဲ့သူတွေပဲသိမှာဖြစ်ပါတယ်။ဒုက္ခတွေကိုဆုတောင်းပြီးတော့တီးခံပြီးတော့ဖြတ်သန်းခဲ့ပြီမဲ့နောက်ဆုံးကျိုးတိုက်ကိုပို့ခြင်းခံရတဲ့အချိန်မှာအင်မတန်ကြောက်ရွံ့တုန်လှုပ်ပြီးတော့ဒီဒုက္ခဒုက္ခတွေကိုမခံစားနိုင်တော့ပါဘူးဖခင်ကိုလည်းယုံကြည်ခြင်းပျောက်သွားပြီးတော့မျှော်လင့်ခြင်းကလည်းပဲကင်းမဲ့သွားတဲ့ကြောင့်ခရစ်စမတ်ညတညမှာမိမိကိုယ်ကိုအဆုံးစီရင်ဖို့အတွက်ကျွန်တော်ပြင်ဆင်ပါတော့တယ်အဲ့တော့အဆုံးစီရင်တော့မယ့်အချိန်မတိုင်မီလေးမှာပဲမမျှော်လင့်ပဲနဲ့ထောင်အပြင်ဘက်ကလာတဲ့ဖျားကြောင့်ခေါလုံးတန်လေးတွေကိုကျွန်တော်ကြားလိုက်ရပါတယ်။
နောက်ပိုင်းမှာသိရတာကဒါကဒီဇင်ဘာ24ရက်နေ့ညခရစ်စမတ်အကျူညမစ်နိုက်ဆာဗစ်ရဲ့ဖခင်ကြောင့်ခေါလန်တန်ညဖြစ်ပါတယ်ခေါလန်တန်ကိုကြားတဲ့ခါမှာအလိုလျောက်ကျွန်တော်မျက်လုံးအိမ်ကမျက်ရည်များဖြာပြီးတော့စီးဆင်းလာပါတယ်အလိုလျောက်ဒူးထောက်ရတာဖြစ်သွားပါတယ်မင်းမယုံတော့တဲ့ဖခင်ကိုမင်းတသက်လုံးခရစ်ယာန်ဖြစ်ခဲ့တဲ့အတွက်ဒီတစ်ချိန်မှာနောက်ဆုံးအနေနဲ့တော့မင်းဆုတောင်းတဲ့နယ်လို့တိုက်တွန်းနှိုးဆော်မှုတစ်ခုရလာတဲ့အခါမှာကျွန်တော်ဒူးထောက်ရင်းနဲ့ဆုတောင်းလိုက်ပါတယ်တောင်းလို့ကြားတဲ့အခါမှာမိမျိုးသူလိုဖြစ်သွားပြီးတော့မဆုံးနိုင်တဲ့တွင်းကြီးတွေကိုကျသွားတယ်လို့ခံစားရပါတယ်သူတို့ပြောရရင်နောက်ဆုံးမှာတော့တွင်းရဲ့အောက်ဆုံးချမ်းမြင်တဲ့ဖိုင်ငင်းနဲ့ဆိုတာရိုက်ပြီးတော့ပတ်ဝန်းကျင်တစ်ခုလုံးနင်းထိန်သွားပါတယ်နင်းထိန်သွားတဲ့ကြားတွေကမော့ကြည့်လိုက်တဲ့အခါမှာအဲ့ဒီအလင်းများကြားကအင်မတန်မှဩဇာအာဏာကြီးပြီးတော့နူးညံ့သိမ်မွေ့တဲ့အတန်တန်ကိုကြားလိုက်ရပါတယ်အဲ့ဒါကတော့ငါသာတင်တဲ့အတူငါအစဉ်အမြဲရှိတယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်ဒါကကျွန်တော်မယုံတော့ဘူးမယုံနိုင်ဘူးလို့ပြစ်ပယ်လိုက်တဲ့ကျွန်တော်အရှင်သခင်ယေရှုရဲ့အတန်ဆိုတာကိုကျွန်တော်ကောင်းကောင်းကြီးသိလိုက်ပါတယ်အဲ့ဒီအတန်ကြားလိုက်တဲ့တခဏမှကျွန်တော်မှာရှိတဲ့မယုံကြည်မှုတွေတန်တရားတွေချက်ချင်းပျောက်သွားပြီးတော့အာရဝန်တာဆိုတာကျွန်တော်ခုံမှုတော့ထလိုက်ပါတယ်ခုံထရုံမကရင်ထဲကမမြူမသိမ့်နိုင်ပဲနဲ့ကျွန်တော်ဒီကျိုးတိုင်မှာရှိတဲ့အခန်းထဲကနေပြီးတော့ကျွန်တော်အကျဲကြီးဟာလေလုယာကျွန်တော်អော်ပြီးတော့စတင်ပြီးတော့ကျွန်တော်တက်တည်ခံပါတယ်ကျွန်တော်ရဲ့ပထမဦးဆုံးခရစ်မတ်တရားကိုဒီကျိုးတိုင်မှာပဲကျွန်တော်ဟောပါတယ်အဲ့တော့ကျိုးတိုင်တစ်ခုလုံးကလူတွေလန့်လို့လာပြီးတော့ဘာဖြစ်တာလဲဆိုသူတို့ကြည့်တဲ့အခါမှာကျွန်တော်တက်တည်ခံကြီးကိုကြားပြီးတော့သူတို့ငြိမ်သက်သွားပါတယ်တက်တည်ခံပြီးတော့ခရစ်မတ်တရားဟောပြီးတဲ့ခါမှာကျိုးတိုက်တိုက်လုံးလက်ခုတ်တန်တွေဆူညံသွားပါတော့တယ်အဲ့တော့ခရစ်ယာန်ဟုတ်တဲ့သူတွေရောမဟုတ်တဲ့သူတွေရောဘာတွေဖြစ်လာလဲဆိုလို့ရှိရင်ဟိုအခန်းကခရစ်မတ်တခြင်းဒီခန်းခရစ်မတ်တခြင်းတညာလုံးကျွန်တော်တို့ခရစ်မတ်တခြင်းတွေကိုအတူတူတခန်းပြီးတခန်းဆိုရင်းနဲ့အဲ့ဒီခရစ်မတ်ညကိုဂုဏ်လွန်ပါတယ်အင်မတန်မှကြောက်ရွံ့တုန်လှုပ်ရတဲ့ဝမ်းနဲ့ကြည်ကွဲနေရတဲ့နာကျင်ခံစားနေရတဲ့ကုရကရမဲ့ဖြစ်ပြီးတော့မျောလင့်ခြင်းကင်းမင်နေတဲ့အချိန်မှာလူမျိုးမတူတဲ့သူတွေဘာသာမတူတဲ့သူတွေယုံကြည်မှုမတူတဲ့သူတွေဟာအင်မတန်ပျော်စရာကောင်းတဲ့ခရစ်မတ်ပွဲကိုထောင်ထဲမှာဆင်ရင်ကျင်းပခဲ့ရတယ်မဟုတ်ပါလားဒီအတွက်ကျွန်တော်ဘုရားရှင်ကိုအထူးပဲကျေးဇူးတော်ချီးမွမ်းပါတယ်ချစ်တော်ညီကိုမနမတို့ရှင်ပေါလုကသခင်ဘုရား၌အစဉ်မပြတ်ဝမ်းမြောက်ခြင်းရှိကြလောလို့ဆိုထားပါတယ်တခင်ဖျားလို့ရှင်ပေါလုပြောသောပုံကိုဒီတခင်ယေရှုခရစ်ကိုပြောခြင်းဖြစ်ပါတယ်အစင်ဝမ်းမြောက်ကြပါလို့ဆိုတာကဝမ်းမြောက်စရာကောင်းမှဝမ်းမြောက်ပြီးတော့ဝမ်းမြောက်စရာမကောင်းရင်ဝမ်းမမြောက်ဘူးပြောတာမဟုတ်ဘူးစိတ်ချမ်းသာစရာရှိရှိမရှိရှိဝမ်းနဲ့ကြည်ကွယ်မှုဘလောက်ပဲစိတ်ပြည့်စရာဖြစ်ဖြစ်အချိန်တိုင်းအခါတိုင်းမှာတာတာရရာဖြစ်ဖြစ်မဖြစ်ဖြစ်ထိတ်လန့်စရာအချိန်တွေမျိုးမှာတော့မှဖျားရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါလို့တိုက်တွန်းထားခြင်းဖြစ်ပါတယ်။ဒါရီမကဘာကူမှမစိုးရင်ပဲနဲ့ကောင်းသည်ဖြစ်စေဆိုးသည်ဖြစ်စေအရာရာတိုင်းမှာဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းကြပါလို့ဆိုထားပါတယ်။ဒါရီကကျွန်တော်တို့တော်တော်လုပ်ဖို့ခက်ခဲတဲ့အရာနားမလည်နိုင်တဲ့အရာတွေဖြစ်ပါတယ်။ရှင်ပေါလုရဲ့အသက်တာကိုကြည့်မယ်ဆိုလို့ရှိရင်သခင်ယေရှုနဲ့ထိတွေ့ပြီးတဲ့နောက်ပိုင်းသူ့ရဲ့အသက်တာဟာအစဉ်ပြေချောမှုတဲ့အသက်တာမဟုတ်ပါဘူး။ရုပ်ပိုင်းဆင်ရဒုက္ခစိတ်ပိုင်းဆိုင်ရာဒုက္ခတွေနဲ့ပြည့်နေနေပြီးတော့အသက်အန္တရာယ်မကြာခဏကြုံရတဲ့အဖြစ်ပြက်တွေကိုသူကျင်ဆိုင်ခဲ့ရပါတယ်။သို့တော့ဘာဖြစ်လို့သူအစဉ်မပြတ်ဝမ်းမြောက်ပြီးတော့အေရာတိုင်းမှာကျေးဇူးတော်ချီးမွမ်းနိုင်ရလဲ။လျှို့ဝှက်ချက်ရှိပါတယ်။အဲ့ဒီလျှို့ဝှက်ချက်ရပါလေ။ထိုလျှို့ဝှက်ချက်ကတော့ငါဒီခရစ်တော်နဲ့တူလက်ဝါးကားတိုင်းမှာအသေးခံပြီ။သို့တော့လည်းအသက်ရှင်သေး၏။ထို့သောဆိုသောငါဒီကိုယ်တိုင်းမရှင်ငါ၌ခရစ်တော်သည်ရှင်တော်မူ၏လို့ဆိုတဲ့ဂလာတိဩဝါဒစာခိုင်း2အငယ်20မှာပါတဲ့အချက်ဟာရှင်ပေါလုရဲ့လျှို့ဝှက်ချက်ဖြစ်ပါတယ်ခရစ်မတ်မှာလူစားတိခံယူပြီးတော့ဖွားမြင်ပြီးတော့တလောကလုံးအပြစ်ကိုဆေးကြောခဲ့တဲ့ယေရှုတလောကလုံးအပြစ်ကိုလက်ဝါးကတိုင်းမှာအသေးခံဆောင်ယူပြီးတော့ရှင်မြန်ခံထမြောက်ခဲ့တဲ့သခင်ယေရှုဤသို့အားဖြင့်ကျွန်တော်ကျမတို့ခံရမယ့်ထာဝရငရဲထာဝရဒုက္ခကိုယူဆောင်သွားတဲ့ယေရှု
ဤသို့အပြစ်ကျွန်တော်တို့လူသားများသမကတလောကလုံးကိုကယ်တင်သွားတဲ့ယေရှုတလောကလုံးကိုထာဝရညီတဲ့ညီချင်းချင်းအဖြစ်အနေကိုပြန်လည်ပို့ဆောင်ပေးမဲ့ယေရှုဘုံတကိုပြည့်စုံတဲ့ခန္ဓာကိုယ်နဲ့ပြည့်စုံတဲ့ယေရှုဟာရှင်ပေါလုရဲ့အထဲမှာအသက်ရှင်နေလို့ဖြစ်ပါတယ်တနည်းအားဖြင့်သခင်ယေရှုနဲ့ရှင်ပေါလုတို့ဟာခွဲမရအောင်တလုံးတဝါဒီဖြစ်သွားတဲ့အတွက်ရှင်ပေါလုရဲ့သဘောသူ့ရဲ့ခံစားချက်သူ့ရဲ့ခံယူချက်အဲ့ဒီတွေအားလုံးဟာသူ့ကိုယ်တိုင်မရှင်တော့ဘဲနဲ့ခရစ်တော်ဒီသူ့အထဲမှာရှင်ပြီးဖြစ်တဲ့အတွက်သခင်ခရစ်တော်လိုပဲသူဖြစ်သွားပါတယ်သခင်ခရစ်တော်ဝင်စားတဲ့သခင်ခရစ်တော်ရှင်မြန်ထမြောက်တဲ့အနေအထားမျိုးဘုန်းတော်ဝင်စားတဲ့အသက်တာအခြေအနေမျိုးဟာသူခံစားရရှိပြီးဖြစ်တဲ့အတွက်ဤအရာကိုတန်တရားကင်းစွာယုံကြည်တဲ့အတွက်မျှော်လင့်တဲ့အတွက်အရာရာတိုင်းမှာကျေးဇူးတော်ကိုချီးမွမ်းနိုင်ခြင်းဝမ်းမြောက်နိုင်ခြင်းဖြစ်ပါတယ်မိတ်ဆွေများပထမဦးဆုံးသောခရစ်မတ်မှာကောင်းကင်တမန်တွေယူဆောင်လာတဲ့ပထမဦးဆုံးခရစ်မတ်သတင်းစကားဖြစ်တဲ့မကြောက်ကြနဲ့လူအလုံးအတွက်ဝမ်းမြောက်စရာသတင်းဆိုတာကတနည်းအားဖြင့်မစိုးရိမ်ချမ်းနဲ့အစင်မပြဝမ်းမြောက်ကြပါဆိုတဲ့အတွင်းကလှိုက်ထွက်လာတဲ့ဝမ်းမြောက်ခြင်း joy ဆိုတဲ့အရာတခါကောင်းကင်တမန်တွေတည်ဆိုတဲ့မြေကြီးပေါ်၌ညီသက်ခြင်းရှိစေတည်းဆိုတဲ့လူတို့ကြံစည်မမီနိုင်သောဖျားသခင်ဤငြိမ်သက်ခြင်း peace ဆိုတာခရစ်တော်မိမိတို့အထက်မှာအသက်ရှင်ခြင်းခရစ်တော်နဲ့အတူအသက်ရှင်မှသာလျှင်ရနိုင်တဲ့အရာများဖြစ်ပါတယ်ချစ်တော်မိတ်ဆွေများဒီလိုခရစ်မတ်ရဲ့မွေးနေ့ရှင်သခင်ခရစ်တော်မိမိတို့အထက်၌အသက်ရှင်နေသူများအတွေ့ခရစ်တော်နဲ့အတူရှိနေသူများအတွေ့ဘယ်လိုအခြေအနေမျိုးမှာပင်ရှိနေစေကမူနေ့ရက်တိုင်းဟာအချိန်တိုင်းဟာခရစ်မတ်ဖြစ်ပါတယ်ပြင်ပရဲ့ဒုက္ခသုခများဆင်းရဲပင်မနာကျင်မှုများရင်ဆိုင်ပြတ်သန်းနေရမှုများဘယ်လိုပဲရှိစေကမူခရစ်မတ်ရဲ့အနှစ်တရားဒီဟုသောအတွင်းစိတ်ဝမ်းငြိမ်းချမ်းမှုနဲ့ဝမ်းမြောက်မှုနဲ့ငြိမ်သက်ခြင်းဟာခရစ်တော်ထံမှသာလျှင်လာတယ်ခရစ်တော်နဲ့အတူရှိမှသာလျှင်ရနိုင်တဲ့အချက်ဖြစ်ပါတယ်မိတ်ဆွေများဒီတော့ချစ်တော်ညီကမောင်နှမအပေါင်းတို့ဒီနေ့ခရစ်မတ်မှာအလွန်ကြီးကျယ်ခမ်းနားသောအစဉ်တစားများဖြင့်ပြည့်နှက်နေသောအပြင်ပိုင်းဆိုင်ရာပျော်ရွှင်မှုများဖြင့်ပြည့်နှက်နေသောခရစ်တော်မှာပါသောခရစ်မတ်ရဲ့တနည်းအားဖြင့်ခရစ်တော်ပျောက်ကွယ်မေးမြန်းနေသောခရစ်မတ်များထက်အတွင်း၌ခရစ်တော်ကိန်းအောင်သောခရစ်တော်အတူရှိသောခရစ်မတ်ကိုကျင်းပကြခြင်းဖြင့်အခက်အခဲကြတဲ့များဒုက္ခဝေဒနာများကြားမှစစ်မှန်သောဝမ်းမြောက်ခြင်းနဲ့လူသားတို့ကြံ၍မမိနိုင်သောဖျားသခင်ရဲ့ညီသက်ခြင်းကိုရရှိခံစားနိုင်ကြပါစေ။ထိုအခက်အခဲဒုက္ခများကိုလည်းပဲအောင်မြင်ကျော်လွှားနိုင်ကြပါစေလို့ယေရှုခရစ်တော်၏နာမ၌ဆုမွန်ကောင်းတောင်းရင်တရားဒေသနာကိုအဆုံးသတ်ပါရစေ။အားလုံးပေါ်မှာအသက်ရှင်သောဖခင်ရဲ့ကောင်းကြီးတည့်ရောက်တည်ရှိပါစေ။အာမင်။